မော်ဘီယိုရောက်လာတော့ကျွန်တော်တို့ရန်ကုန်ရဲ့မြို့ပြအရသာကိုစပြီးတော့ခံစားရပါတယ်ဗျလမ်းနေလမ်းပေါ်မှာစေးရီမြင်းတွေဆွဲထားတာတွေမြို့ပြပုံစံပေါ့နော်ပေါ်လာရွေးဖြစ်ပါတယ်ရန်ကုန်မြို့ရဲ့ style ရန်ကုန်မြို့ရဲ့ပုံစံရန်ကုန်မြို့ရဲ့လမ်းတွေရဲ့ဖွဲ့စည်းပုံတွေစပြီးတော့ခံစားရပါတယ်ဗျမော်ဘီယိုရောက်တော့နည်းနည်းမတူတော့ပါဘူးအခုရန်ကုန်စံတန်မော်ဘီကလမ်းတွေပေါ်မှာကျွန်တော်တို့ဆက်လက်ပြီးမောင်းနေမှာပဲ